အားလုံးပဲမင်္ဂလာပါမိတ်ဆွေများအားလုံးမင်္ဂလာပါနော်ဒီနေ့မှာပေါ့နော်ကျွန်တော်တို့ထိုင်းနိုင်ငံပေါ့နော်ဆက်စပ်မှုကော်မတီကထောက်လောက်တဲ့ပေါ့နော်တဘာဝမြေပြင်ဆေးကိုဘယ်လိုမျိုးကုန်ရက်ဆက်တဲ့တောင်းမြေကြီးကောင်းမွန်လာအောင်ဘယ်လိုမျိုးသုံးဆွေးရမလဲဆိုတာကိုပေါ့နော်ဒီနေ့မျှဝေပေးသွားမှာဖြစ်တယ်ပေါ့နော်ဟိုဒီမှာသုံးဆွေးရမှုတွေတောင်းဆိုလေးရှိမယ်ပြီးလို့ရှိရင်နောက်ထပ်ပေါ့နော်ဟိုသုံးလာရမယ့်တောင်းဆိုလေးလာနေတဲ့တောင်းဆိုလေးလည်းအများကြီးရှိရလိမ့်မယ်လို့ယုံကြည်တယ်ကျွန်တော်ရဲ့အကောင့်ထဲမှာဆိုလို့ရှိရင်လည်းမိုက်ဆွေတွေအများကြီးရှိရတယ်ပေါ့နော်ဒီမိုက်ဆွေတွေအားလုံးကိုမျှဝေပေးချင်တာကဒီ swine ကိုအသုံးပြုပြီးတော့မြေကြီးကိုဘယ်လိုပြုပြင်ရမလဲပေါ့နော်ဒါကိုမျှဝေပေးချင်တာဖြစ်တဲ့ဒီ transform ဆိုင်ဟာဆိုလို့ရှိရင်တဘာဝနဲ့ထောက်လောက်ထားတဲ့တဘာဝမြေပြင်စစ်စစ်ဖြစ်တယ်ဒါကြောင့်ယုံကြည်စက်ချက်လက်ချက်နဲ့သုံးလို့ရတယ်ပေါ့နော်ပထမအဆုံးအနေနဲ့ဒီကောင်ကပြုပြချင်တာကမြေကြီးတစ်ခုလို့ပဲသုံးလို့ရတာဖြစ်တယ်မြေကြီးအပြင်တခြားအပန်တွေကိုဘယ်ပမှသုံးလို့မရပါဘူးဒီကောင်ကထွန်ထားတဲ့မြေထိထိုးထားတဲ့မြေတွေကိုတည်တန်းသုံးပေးရတာဖြစ်တယ်ဒါကြောင့်အပန်ဖြစ်သွားပြီအပန်သေးသေးလေးတွေပေါက်နေပြီဒါကိုသွားပြီးတော့ဖြန်းလို့မရဘူးဥပမာအကယ်တော့ဖြန်းချင်တယ်ဆိုလို့ရှိရင်စိုက်ပြီးသားပေါ့နော်စိုက်ပြီးသားဒီငရောက်ပန်တို့ရှိမယ်နောက်ထပ်ဒီနှစ်ရှစ်ပန်တွေကွန်းသီးပန်တို့ရှိမယ်ရာဘာပန်တို့ရှိမယ်ဒီလိုမျိုးဟိုအပန်ကြီးကြီးမားမားတွေရှိမယ်ဒီလိုမျိုးတက်ကြီးတဲ့အပန်တွေဆိုလို့ရှိရင်တော့သုံးချင်တယ်ဆိုလို့ရှိရင်ဒီငပြိုးတို့ပေါ့နော်ဒါဒီလိုပန်တွေဆိုလို့ရှိရင်မြေကြီးရဲ့ခြေရန်ပတ်ပတ်လေးကိုပေါ့နော်ဒီထွန်ရှစ်ပြီးတော့ဒီကောင်ကိုဟိုထည့်ရမယ့်ပမာဏကသူ့မှာသိနံအမျိုးအစားလိုက်ပေါ့နော်သူ့မှာရှိတဲ့ဒီဒါမဲ့ဒီအထောက်အဆိုးချုပ်မရှိဘူးများသွားရင်လည်းပြဿနာမရှိဘူးနော်ဒီကောင်ထဲမှာအနဲ့ရောင်အမှုန်းလေးတွေပါတဲ့ဘယ်လိုအမှုန်းလဲဆိုလို့ရှိရင်ဒီအနဲ့ရောင်အမှုန်းလေးတွေတေးသေးမွားမွားလေးပဲစေးကက်ကက်လေးပေါ့နော်အဲ့ဒါလေးဒီကောင်ကိုရေနဲ့ဖြိုပြီးတော့ဖြန်းပေးရတာဖြစ်တယ်ပေါ့နော်ဟိုမဆိုင်ခံမပြုတ်ခံမြေဆိုလို့ရှိရင်လည်းကျွန်တော်တို့တွေမြေကြီးကိုဖြန်းပေးရတာဖြစ်တဲ့ဒီကောင်ဖြန်းတဲ့အခါမှာဘာတွေအကျိုးရှိလာမလဲဆိုလို့ရှိရင်ကျွန်တော်တို့တွေမြေကြီးကိုမပြုတ်ပြန်ရဘူးပေါ့နော်။တောင်သူသမီးများကအပန်ကိုစိုက်တယ်၊သီးနှံကိုစိုက်ရတယ်။ဒါပေမဲ့မြေကြီးပြုတ်ပြန်ဖို့ဆိုတာကိုအရင်မှအားနေရတယ်ပေါ့နော်။နေရာလူတို့များများမှာကျွန်တော်တို့ဒီသွားခဲ့တဲ့နေရာလူတို့များမှာတွေ့ရတယ်ပေါ့နော်။တောင်သူလူတို့များများကသီးနှံကိုစိုက်လိုက်တယ်ပြီးလို့ရှိရင်အပန်မကောင်းဘူး။ဟိုအပန်တွေမတက်လာဘူး။အဲ့ဒီခါကျမှပဲမျိုးစာကိုဟိုအများကြီးပိုက်ပြီးလို့ထိရတယ်ပေါ့နော်။အဲ့ဒီခါမှာကုန်ကျစရိုက်မြင်မာတယ်။အဲမျိုးစာဈေးတွေကအခုဆိုလို့ရှိရင်လည်းခေါင်ခိုက်နေတယ်ပေါ့နော်။ဟိုဒီဖက်တင်မှာဆိုလို့ရှိရင်တော့ပလေးတို့ဘာတို့တခြားမျိုးစာတွေဆိုလို့ရှိရင်လည်းအဲဈေးတက်လာရတဲ့တခြားမျိုးစာတွေပေါ့နော်အစုံပဲကျွန်တော်တို့ရခိုင်ပြည်ဖက်ဆိုလို့ရှိရင်ပိုဆိုးတယ်ပေါ့နော်တေယူဇေယိုက်ကပိုပြီးတော့ကြီးမားတာဖြစ်တဲ့အတွက်ကြောင့်ပိုပြီးတော့ဟိုကုန်ကျစရိုက်မြင်မာတယ်ပေါ့နော်တန်ဖိုးတဲ့ပိုပြီးတော့ဒီမှာကားခတယ်ဆိုလို့ရှိရင်လည်းဈေးကြီးရဒီလိုမျိုးကုန်ကျစရိုက်တွေမြင်မာတယ်ဒီကောင်ဆိုလို့ရှိရင်လည်းအဲ့လိုမျိုးတေယူဇေယိုက်လေးအလောက်ကြီးမရှိဘူးခုမှပြီးလို့ရှိရင်ဒီတိုက်ပြီးတော့ပေါ့နော်တခြားမျိုးစာတွေလိုမျိုးလဲဟိုအော်ပန်ပန်ခံပြီးတော့သေယူနေစရာမလိုဘူးပေါ့နော်သေသေးလေးပဲဖြစ်တယ်ဒီကောင်ကတထောင်ဂရမ်ရှိတယ်အဲဒီကောင်သုံးတဲ့အခါမှာအခုမှတထောက်ဖို့ဒီကောင်ကကြားလို့ရှိရင်ပြင်းမြပေါ့နော်ငားရီကထိသုံးလို့ရတယ်ပုံမှန်မြေလို့ဆိုလို့ရှိရင်တော့ကျွန်တော်တို့တွေငားရီကလောက်နဲ့သုံးတယ်ဒီကောင်ကတထောင်ဂရမ်ပါတယ်ပေါ့နော်အဲ့လိုမျိုးသုံးတယ်ဒါပေမဲ့အရင်ကြီးပျက်စီးနေတဲ့မြေတွေတချို့နေရာတွေဆိုရှိတယ်မျိုးစာပေါ့နော်၄ငားရီ၄ငားအိုက်ထိသုံးရတဲ့အေကပေါ့နော်၄ငားအိုက်သုံးရတဲ့မြေတွေရှိတယ်နောက်ထပ်ဒီ၂အိုက်တော့အဲ့လိုမျိုးပေါ့နော်အနည်းဆုံးပဲဒီလောက်တွေ့ရတယ်တိုက်တုံးတယ်ဆိုတာကတော်တော်လေးရှားသွားပြီပေါ့နော်ဒါကြောင့်မြေကြီးတွေဟာလည်းအဲ့လိုမျိုးဓာတုတွေကိုများများဖိကျွေးလာတဲ့အခါမှာနှိမ့်စင်နှိမ့်တိုင်းကျွေးလာတဲ့အခါမှာဘာဖြစ်လာလဲဆိုလို့ရှိရင်မြေကြီးပြည့်စည်လာတယ်မြေကြီးမှာအရှင်တတ်တွေများလာတယ်မြေကြီးမှာအငန်တတ်တွေများလာတယ်အဲ့လိုမျိုးပေါ့နော်အဲ့ဒီခါမှာဘာဖြစ်လဲဆိုလို့ရှိရင်မြေကြီးတွေကထေထုတ်လိုက်တဲ့အခါမှာနှမ်းဖက်တောင်းလိုမျိုးမာကျူးလာတယ်မာကျူးလာတဲ့အခါမှာပေါ့နော်ဟိုအဆင်မပြေဘူးသိနံပါတ်နဲ့ပြည့်ထွန်းဖို့အတွက်အခက်အခဲရှိတယ်ဒါတွေကိုတောင်သူတွေလည်းနားလည်ဖို့လိုတယ်ပေါ့နော်ဒါကြောင့်ဒီကောင်နဲ့မြေကြီးပြုတ်ပြန်တယ်ဆိုလို့ရှိရင်အဲ့လိုမျိုးအရှင်အငံများပြီးတော့မြေကြီးမာတာတွေစားပေါက်တာတွေပေါ့နော်အဲ့ဒါတွေပြုတ်ပြန်ပေးရတာဖြစ်တယ်ဒီကောင်နဲ့ပြန်လိုက်တယ်ဆိုလို့ရှိရင်အဲ့လိုမျိုးနှမ်းဖက်တောင်းလိုမျိုးမာခေးနေတဲ့အခေးတွေပေါ့နော်ဟိုမွာလာမယ်ပွာလာမယ်အဲ့လိုမျိုးရှိတယ်ပြီးလို့ရှိရင်မြေကြီးထဲမှာအစိုက်တောက်ရှိတဲ့ပေါ့နော်အစိုက်တောက်တွေပြီးလို့ရှိရင်မြေကြီးကိုဒီဖြည့်ဆည်းတဲ့ပိုးတွေပေါ့နော်အပန်တစ်ခုဖြည့်ထွန်းဖို့သီးညံကိုဖြည့်ထွန်းတဲ့ပိုးတွေရှိတယ်ဒါတွေကိုလည်းပြန်ပြီးတော့ဖေရှားပေးတယ်ဒီကောင်ကအရင်ကောင်းတယ်ပေါ့နော်ဒါကြောင့်သုံးလို့ရတယ်မြေကြီးကောင်းဖို့ဆိုလို့ရှိရင်တော့အဓိကမြေကြီးအတွက်ပဲသုံးပေးရတာဖြစ်တယ်ဒါတွေကိုတောင်သူတွေနားလည်ဖို့လိုတယ်ပေါ့နော်ပြီးလို့ရှိရင်အရှင်ငန်းဆိုတာတချို့နေရာတွေဆိုလို့ရှိရင်အရှင်ငန်းကဘယ်လောက်ဘယ်နေရာတွေမှာအများကြီးဖြစ်လဲဆိုလို့ရှိရင်ဒီပိုးသက်ဆေးတွေပေါင်းသက်ဆေးတွေဒီလိုမျိုးပေါ့နော်အများများသုံးတဲ့နေရာမှာဆိုလို့ရှိရင်အများကြီးမြေကြီးပြက်တာတွေအများကြီးတွေ့ရတယ်မြေကြီးအရှင်ငန်းတက်တယ်များတာတွေ့ရတယ်ပေါ့နော်မြေကြီးထဲမှာဒါလို့တိုက်ကျွန်းတယ်အများကြီးကြံရှိနေတာကိုတွေ့ရတယ်အဲ့ဒီခါမှလည်းအဆင်မပြေဘူးပေါ့နော်တိနံစိုက်တဲ့ခါမှအဆင်မပြေကြဘူးဟိုဒါပေါ့နော်ဒီ swine နဲ့မြေကြီးပြုပြင်လို့ရတယ်ပါဝင်တဲ့ပစ္စည်းကိုတော့ကျွန်တော်ဗီဒီယိုဖိုင်လေးရှင်းသွားမှာဖြစ်တဲ့အတွက်ကြောင့်မပြပြရတော့ပါဘူးဒီအပေါ်ဗီဒီယိုဖိုင်ရအပေါ်မှာပေါ့နော်ပါဝင်ပစ္စည်းလေးတွေကိုရေးထားပေးမှာဖြစ်တယ်။တောင်သူတွေပေါ့နော်ဟိုဒီကောင်ကပုံကြီးရိုက်စိုက်တက်တာလေဘာကြောင့်လဲဆိုလို့ရှိရင်ဒီကောင်တစ်ထောက်ငားရီကသုံးလို့ရတယ်ပြင်းမြပေါ့နော်ပြင်းမြငားရီကသုံးလို့ရတယ်ကွန်မဏီအရင်စဒီကောင်တစ်ထောက်ကိုမှကွန်မဏီအရင်စ4000ပဲရှိတယ်ပေါ့နော်ဒါကြောင့်သုံးဆွေးတယ်ဆိုလို့ရှိရင်တောင်သူတွေနဲ့ငားရီကဆိုလို့ရှိရင်8000ပဲကုန်ကြရတယ်ပေါ့နော်8000ပဲကုန်ကြရတယ်
เออดาบิเมะမြေကြီးအရင်ပြည့်နေတဲ့နေရာတွေတချို့တယ်ဆိုလို့ရှိရင်ဒီမှာအာကျွန်တော်တို့မြေကြီးရှင်သလားငန်သလားဆိုတာကိုကျွန်တော်တို့တွေပေါ့နော်ဒီလိုမျိုးလက်နဲ့ကန်ကြည့်ုံနဲ့မသိဘူးရှာနဲ့တွေ့ရင်လည်းသိရမှာမဟုတ်ဘူးဒါကြောင့်ကျွန်တော်တို့တွေဘယ်လိုမျိုးလောက်ရလဲဆိုလို့ရှိရင်ဒီမှာအာမြေပြန်တဲ့အာမြေတိုင်းတဲ့ဆက်ပေါ့နော်မြေတိုင်းတဲ့ဆက်လေးတွေရှိတယ်ဒီလိုမျိုးဟိုပေါ့နော်မီတာနဲ့ pH တိုင်းတဲ့ပေါ့နော် pH level သူက0ကနေဆက်လေးတွေရှိတယ်ပေါ့နော်ဒါကြောင့်ဒါတွေကိုကျွန်တော်တို့တိုင်းချင်းမှတန်လန်ကိုယ့်ရဲ့မြေကြီးကရှင်သလားငန်သလားဒီလိုမျိုးဟိုတက်လာတဲ့ level ပုံမှန်မူဒီတွေ့ကျွန်တော်တို့ကြည့်ရတာဖြစ်တယ်ဒါပေမဲ့အဲ့လိုမျိုးဟိုတိုင်းတဲ့တောင်သူတွေဆိုတာလည်းရှားတယ်ဒီလိုလေးဘဟုတ္တတန်နေကြတယ်ပေါ့နော်တောင်သူတွေဆိုတာကတော့တောင်သူတွေတွေကတော့တိုက်ပြီးတော့မသိကြဘူးဒါကြောင့်အဲဒီဆိုင်နဲ့မြေကြီးပြုပြင်လိုက်တယ်ဆိုလို့ရှိရင်တော့အဲ့လိုမျိုးအရှင်တဲ့အငန်တွေကိုဟို pH level ပေါ့နော်ဒီမှာလိုအပ်တဲ့အသီးအံပန်းဖြစ်ထွန်းဖို့အတွက်လိုအပ်တဲ့မြေကြီးပေါ့နော်လိုအပ်တဲ့အနေအထားတစ်ခုရောက်အောင်သူကပြုပြင်ပေးတယ်အရင်အကောင်းကျိုးရှိပါတယ်ဒီမှာပေါ့နော်ပြည့်စည်မြေကြီးမပြည့်စည်ဘူးဟိုပေါ့နော်မြေကြီးမပြည့်စည်တာကတော့ပို့ပြီးတော့ကျွန်တော်တို့အတွက်အဲမပြည့်စည်တဲ့အာမြေဥစ္စာကိုပဲသုံးစွဲဖို့လိုတယ်ပေါ့နော်ဒါကြောင့်ဟိုသုံးတဲ့အခါမှာလေစနစ်တကျလေးဒီကောင်သုံးတဲ့အခါမှာဘယ်လိုမျိုးလဲဆိုလို့ရှိရင်ခုမှဆေးပြန်းပုံရှိမယ်ဆေးပြန်းပုံကဆေးပြန်းမုံထဲမှာတခါတည်းပေါ့နော်သူကတဘုံမှာဆိုလို့ရှိရင်ငါးအိတ်ကနှုတ်နဲ့သုံးတယ်ဆိုလို့ရှိရင်ဒီလေးကလည်းဆေးပြန်းမုံတဘုံမှာဆိုလို့ရှိရင်သူကဒီဟန်ဟူတဲ့စွမ်းလေးမြင်းကောင်းစွမ်းလေးနဲ့ပေါ့နော်နှိဖျားလေးနဲ့အတိဆိုလို့ရှိရင်သူကဟိုဟာဒရာဂရန်ရှိတယ်ပေါ့နော်ဒီလိုမျိုးဒစေဂရန်ရှိတယ် sorry အဲ့လိုမျိုးဒစေဂရန်ရှိတယ်အဲ့ဒီခါမှာအဲ့ဒီဒစေဂရန်နဲ့ပေါ့နော်ကျွန်တော်တို့တွေအဲငါးစွမ်းထည့်တယ်ဒါဆိုလို့ရှိရင်50ဂရမ်တဘုံမှာပေါ့နော်အဲ့လိုမျိုးထည့်တယ်တအေကဟို၄ဘုံဖြန့်တယ်ဂရမ်200ပေါ့နော်အဲ့လိုမျိုးဖြန့်ပေးတာဖြစ်တဲ့အဲ့ဒီခါမှာဆေးပြန်းမှုထဲမှာတခါတည်းပိုက်ထည့်ရတာလားဆိုလို့ရှိရင်မဟုတ်ဘူးအပြင်မှာကျွန်တော်တို့တွေထည့်တဲ့ခွက်ပေါ့နော်အာတခုဇလုံးတခုခုမှာကျွန်တော်တို့ဒီဆေးပြန်းအမုတ်ကို50ဂရမ်ထည့်မယ်ဆိုလို့ရှိရင်နှိပြားရည်အတိဆိုလို့ရှိရင်5စွမ်းအဲ့လိုမျိုး5စွမ်းထည့်လိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့တွေအဲ့ဒါလေးကိုမှွေပြီးတော့အရေးပြိုသွားပြီဆိုကမှဆေးပြန်းမှုတွေကိုအာဒီစကားစစ်လေးနဲ့ပေါ့နော်အဆိုင်ခေတ်တန်ကြန်နေအောင်လို့သူကစကားစစ်လေးနဲ့စစ်တယ်ဒါမှအဆင်ပြေတယ်ပေါ့နော်ဘာလို့လဲဆိုလို့ရှိရင်ဆေးပြန်းမှုအပေါကသေးတာဖြစ်တဲ့အတွက်ကြောင့်ပေါ့နော်အပေါကမှပိုက်ဆိုးပြီးတော့ဒီအခက်ခဲဖြစ်ကြတယ်ပေါ့နော်ဒါကြောင့်ဒီလိုမျိုးပြုပြင်ပြရတာဖြစ်အကယ်လို့ခုမှမြေကြီးအများကြီးပြုပြင်ရလိမ့်မယ်ခုမှမြေကြီးအများကြီးပြည့်နေတယ်ဆိုလို့ရှိရင်ပေါ့နော်ဟိုမျိုးစားတဲ့3 4 5အဲ့ကျွေးတဲ့နေရာတွေဆိုလို့ရှိရင်တေအေကကိုပေါ့နော်ဟို1000လုံးနဲ့ဖြစ်ဖြစ်သုံးလိုက်လို့ရတယ်ပို့ပြီးတော့ကောင်းတယ်ပေါ့နော်ပို့ပြီးတော့မြေကြီးပွားလာမယ်မြေကြီးမွားလာမယ်ဒါကကျွန်တော်တို့တွေပေါ့နော်ပို့သုံးလေပို့ကောင်းလေပဲဒီကောင်ကအကယ်လို့ကိုကတိုက်ပြီးတော့လည်းမပြည့်ဘူးပေါ့နော်ဟိုတေအေကကို3000လုံးနဲ့ပြန်ရှင်တယ်ဆိုလို့ရှိရင်ပြန်လို့ရတယ်တစ်ထောက်ပေါ့နှစ်အေကနဲ့ပြန်ရှင်တယ်ဆိုလို့ရှိရင်ပြန်လို့ရတယ်ပေါ့နော်ကြိုက်တယ်လို့မျိုးပြန်အပြင်းတဲ့ခါမှာလေစနစ်တရားလေးပြပြန်ပေးဖို့လိုတယ်ပေါ့နော်ပြပြန်တဲ့ခါမှာသုံးတဲ့ခါမှာလေစနစ်တရားသူကတေကလေးဘုံဆိုရွှေ့နေအောင်ဖြန်းပေါ့နော်မြေကြီးကိုထေထိုးထားတဲ့မြေဆိုလို့ညမြေကြီးကိုဆိုရွှေ့နေအောင်ဖြန်းပေးမယ်ဒါဆိုလို့ရှိရင်အဆင်ပြေတယ်အဲ့ဒီဖြန်းပြီးလို့ပေါ့နော်နောက်နေ့မှာဆိုလို့ရှိရင်အခုမှတိညာစိုက်မယ်တိညာတွေကိုစိုက်လို့ရတယ်ပေါ့နော်ကိုကစိုက်ပြုတ်လို့ရတယ်ကျွန်တော်တို့ကပါပေါ့နော် transform ဆောင်ရင်ပြန်နောက်ထပ် 1 2 transform plus 1 2ဆိုတာလည်းရှိသေးတယ်ပေါ့နော်အဲ့ဒါပေါ့နောက်ဗီဒီယိုခံနေမှာကျွန်တော်ဟိုနောက်ထပ်ပြုတ်လောက်ပေးအောင်မယ်ပေါ့သုံးဆွေးတဲ့ခါမှာလည်းတောင်ဆိုတဲ့တက်တာတဲ့တေအကမှာပေါ့နော်ဒီကောင်ဆိုလို့ရှိရင်လည်းတေအကမှာ4000ပဲရှိတယ်ငါအကတည်းပြုပြင်လို့ရတယ်ဒါမှမဟုတ်ကျွန်တော်တို့တွေအတွေ့အကြုံရပေါ့နော်ဒီဒီပြောင်းဆိုင်တဲ့တောင်သူတွေပေါ့နော်ကျွန်တော်တို့ရှမ်းပြည်ဖက်တွေမှာအာရှမ်းပြည်တောင်ပိုင်းဖက်ပေါ့နော်ကျွန်တော်တို့သွားတော့ငါဆိုလို့ရှင်ဒီကောင်ကိုပေါ့နော်သူတို့တွေမြေကြီးပြုပြင်တဲ့ခါမှာဆိုလို့ရှင်တေအေကကိုဟိုအဲ့ဒီဖက်မှာကြားလို့ရှင်မြေခံတွေတုံးရတယ်ပေါ့နော်မြေကြီးတေအေကပြောင်းဆိုင်တဲ့မြေတေအေကဆိုလို့ရှင်သူတို့တွေဒီပလေးတို့ပါတော့ဆိုလို့ရှင်အာမိုတို့ဆိုလို့ရှင်အမျိုးအကောင်းစားကိုရွေးပြီးတော့မှမြေခံတုံးတယ်ပေါ့နော်သူတို့တသိန်းခွေးလောက်တိကုန်ကြတယ်ဒါပေမဲ့ဘယ်လိုမျိုးတုံးလာကြလဲဆိုလို့ရှင်အဲ့ဒီလိုမျိုးဟိုအဲ့တုံးမဲ့နေရာမှာဒီကောင်တစ်ထောက်ကိုဒီကောင်ငါးအိတ်ကပြုပြင်လို့ရတယ်ဆိုပေမဲ့တထောက်တင်းနဲ့မြေကြီးကိုပြုပြင်လိုက်တယ်အဲ့လိုမျိုးပလေးတွေပါတယ်တခြားမျိုးစားတွေအခံမကြွေးတော့ဘူးပေါ့နော်မကြွေးတော့ဘူးဒီကောင်နဲ့ပဲတထောက်နဲ့ပဲပြုပြင်လိုက်တဲ့ခါမှာမြေကြီးပွားတယ်မြေကြီးမွားတယ်ဒါဆိုလို့ရှိရင်ကုန်ကျစားရင်းတက်လာတယ်ပေါ့နော်ပုံမှန်တသိန်းခွဲဆိုလို့ရှိရင်လည်းဒီကောင်ကတထောက်မှပဲ4000ပဲရှိတယ်ဆိုတော့အများကြီးပြုပြင်နိုင်တယ်ပေါ့နော်တောင်သူတွေတုံးလို့ပြောတယ်ဒါကြောင့်တက်တာတယ်နောက်ထပ်ပေါ့နော်ခရမ်းရှင်တို့ပါတော့ငရောက်တို့ပါတော့ခုမှဆိုလို့ရှိရင်လည်းဒီကောင်နဲ့ဘယ်လိုမျိုးပြုပြင်မလဲဆိုလို့ရှိရင်ဒီစိုက်ထားတဲ့ကိုကငရောက်မင်္ဂကြီးနေပြီအာခရင်ရှင်မင်္ဂကြီးနေပြီဆိုပေမဲ့ကျွန်တော်တို့လည်းသုံးလို့ရပါသေးတယ်ဘယ်လိုမျိုးလဲဆိုလို့ရှိရင်အဲ့ဒီအပေါင်တွေပေါ့နော်ဟိုငရောက်စိုက်ထားတဲ့အပေါင်တွေခရင်ရှင်စိုက်ထားတဲ့အပေါင်တွေအဲ့လိုမျိုးအပေါင်တွေကိုဒီကောင်နဲ့ဆေးပြန်းမှုနဲ့ဆေးပြန်းမှုထိမှာပေါ့နော်ဟောဒီကောင်အမုံနဲ့ယိုးပြီးရောပေါ့နော်ကျွန်တော်တို့လည်းအပေါင်တွေကိုဖြန်းပေးတယ်ဆိုလို့ရှိရင်မြေကြီးတွေပေါ့နော်ဟိုမွာလာပြီးတော့အပန်တွေကျနေပြီးအပန်တွေအိုလာပြီးဆိုလို့ရှိရင်တော့ပေါ့နော်အရွယ်နူးလေးတွေပြန်ထွက်တယ်ပေါ့နော်ဒီလိုမျိုးအသီးထွက်ရတယ်ပြန်ကောင်းလာတယ်ပေါ့နော်ဒါဒီကောင်ကတုံးလို့ရတယ်အခုမှနီးစနစ်လိုတယ်သူမှနီးစနစ်တကြားလဲတုံးဖို့အုံတက်ဖို့လိုတယ်ပေါ့နော်ဟိုမြေကြီးပြပြန်တဲ့ခါမှာအရင်ကိုထိရောက်တယ်ပေါ့နော်တောင်သူတွေတုံးကြည့်ပါဒီကောင်ကနေရာတူတူများများလေးတုံးနေကြပြီပေါ့နော်မြန်မာနိုင်ငံအနှံ့မှာတုံးနေကြပြီမတုံးဘူးတဲ့တောင်သူတွေလည်းအများကြီးရှိနေမယ်ဒါပေမဲ့အခုမှတခြားမြေခံတွေတုံးနေတယ်တသိန်းကျော်နှစ်သိန်းမြေခံတွေတုံးနေတယ်ဆိုလို့ရှိရင်ဒီ swine နဲ့တုံးကြည့်ပါဒီတောင်ဒီ swine ကဆိုလို့ရှိရင်ပေါ့နော်ကို့အတွက်
Gongjia zai tida dada, abilo shen meji ma biasi bu, dawo nale bu lo lo kuma meji biasi lada solo shen, bero ma asam biero bu bala so meji ga tene tene biela raba shi, dadu zire dong de kama biela raba shi de, bian gong lada solo meji bu dajang, dadu go bi bian tene ma bono jeno lo de, gongjia zai tida dada lime ma hobu solo shen, dinya nga tuan nung te gong de dabe me, man de, jeno lo de, ngwe jen la solo jeno lo de ma jen bu miyo za bu de, tui la nyaji bela yare, lo to ma bu de bono di lo miyo, gongjia de kama jeno lo, dang duri asam biya bono di gala solo shen. Swine sudah kan mibian ni, mungkin objek dia di kau ni mibian ni, jadi orang mahu one transform one dua sudah sih, bukan? Asal yang ni awal yang bukan? Transform number one ke asal yang number dua ke awal yang di kau ni solusian ni, dua belas tu lah bukan? Di kau ni nampak swine ni mibian ni, bido alu sih, jadi orang ni mibian ni nampak ni mahu saya ni music ko number one asal yang abang music aje ni bukan? Di kau ni luni lagi solusian, cuma masalah tu dalam ni boleh makai bukan? Dalam ni laut dia, ada kan luni lah bukan? Di dalam ni sebaru, di sana belu solusian luni, tiang lu baru solusian, tung lagi. Tung lagi tak bono, eri sih ini, jenaruh desi, tetap go di biang sai sai mebiang music tetap go bono sih, dezon lau ne bono, dezon kui lau ne, jenaruh desi ini yobi do, tung lagi tak sih nasi loh sih, biang biang sai deh, eri kama bono, jaga muda jaga bono, lengah ye ni dah ne, di kongga abang nama atuh lah deh bono, daga jadi lebih tung haja deh jang tu deh, ya ya lah bono, elon yosi deh raja. Biang saya dia khamal eh, kuah mihkan dia baru tu masih solo sih. Swine, teka kau terhalu ni tung lagi bah, kuah kongsi aja kan. Yang kita dah dia bono, terhalu mihu dah cai tung mana solo sih. Jono lor dua, tung mung depan, lawe kongsi aja bono. Rajang, yang kita dah dia sebah saya masih solo sih le, sebah solo sih le. Ni semua teka kau, aku bah. Di kau ni solo sih bono. Teka cai tung ni solo sih le, le di kau terhalu tung ni solo sih le tung bersih. Terhalu mihu dah dia mihkan juga dah dia ni solo sih. Yang kita dah dia, agaknya aku mah bono. Ngarum ni Jadi, ngah ikan itu dongshan resolusi ni le iya deh, sambil deh, dong ikan itu dongshan resolusi sambil deh. Kau naik terlalu bono, dah me, mianan bibian ni le kau lebe, dah jang, mizikum mianan bibian beba, di kau ni biasa resolusi, transform one macam dong yang macam u resolusi, orang dah siapa mizu zari dong resolusi, orang mah bono, boleh tu kau le, mizu zari lelom macam cedok bono, mizik kau ni dek hama, dah siapa mizu zari bono, lelom tapi tu macam cedok u, dah jang. Mereka bibi yang bah, orang tu dia ni apa no? Mereka bibi apa? Kau asal itu luar deh. Mereka mau bibi apa ni apa no? Jono lor deh. Sedih aku ber, pay biru jual ni luar deh. Jono lor deh apa no? Bawa biru kongsi aja. Mereka mama dah bibi aja ni apa no? Bawa tu dia ni jahat ada tu bar apa no? Tujuh orang tu dia solo sih ni tujuh mesuhi deh ni dia jahat. Cepu kono jahat thong deh apa no? Mesuhi ni kamera thong deh. Teh jahat. Alam mereka ni apa no? Si jahat. Tapi mereka di kongsi solo sih mereka ni malu. Bawa thong solo sih ni. Biasa lepas tempat je lapor ram nyaji tiada, bukan? Dah memang di kongga jalur sih, di kong tung lagi jalan aku mah luar deh, ane dah hati kau jangan di kongga bukan biar apa dia, bukan? Dah jang tung jiba seni di jalan tung jiba, bukan? Lama muda dijo sebab saya memang tung dulu, biar saya memang tung dulu, agung nombor tung lagi ada di kongga seni. Kau yang sekarang kau biar apa dia, dah jang seni mampu ajar dia, bukan? Tung ni leh di polo deh aku mah. Luar dari solusi yang jenaruh aku punya video melu ya deh, bono. Maafkan solusi yang le maju biru tung lu ya deh. Komplain yang saya dikongga ledang sih deh, bono. Tapi memang nipah dekaya tang tu dari solusi yang dikongga terus aku. Anesong di ngadang bono, ngadang na tang di lalu yang jah deh. Aku zli dari solusi yang bono. Lalu na wajah lima. Tukum aku ni jaya izin le solusi deh. Ledang izin le solusi deh solusi yang jenaruh aku set dulu ya deh. Pun nampak boleh jenaruh ye tap maafkan deh, bono. Buma set dulu video melu ya deh. Tang tu dari ni bono. Swang gudang sih deh. Belum itu yang le belum itu maju yang le jenaruh aku melu ya deh. Bono dapat jenaruh mahfum nampak pemandian tapi macam siapa bono, nampak video ni media naga boleh jual tiada bono, news ah pelak one sura kali count le dapat macam disuain ni media boleh jual ada bono, boleh jual job juga bono, boleh jual job juga jangan disuain kan macam siapa bono, dapat yang count ni jadi bila buka jadi semua permainan semua jenaruh le, abang count pun solusi ni jadi kalau yang tu bila follow ada bono, jadi mungkin bila mana jenaruh le, news aku boleh jual solusi ni jenaruh jual news aku agunlah bono abang deh tu ni ada saya ram aku dah jauh jenaruh le Mereka juga mahu ayam saya juga lulu lebono. Okey, bah, ini cara bono. Dilau beli. Alam beli jenis yang baru. Alam beli bono. Sembilan bahasa. Dalam tu le sembilan bahasa, no.